Vale. Chào Bobby. Tao đang nghe mà. Ha, phiêu quá sao này ha. ก็ก็ไปเนี่ยมาเป็นรู้มาดูรู้แว้โหถึงแค่เชียร์เลยสาวแบบย่าอะไรไปเอาไม่เอาอ๋อมาเนี่ยมาแต่ตาจีเนี่ยใช่มั้ยเปียมาเนี่ยเดี๋ยวดีกว่าเปียมาเนี่ยเอาจริงจะจวนลงเลยเอาเดี๋ยวเขาไปเชียร์เนี่ยมาเนี่ยเนี่ยเป็นไงวะเนี่ยเป็นไงวะเนี่ยพี่น้อง Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn เนี่ยไอ้เช่นเฮ้ยเราจะยืนอยู่ยืนอยู่น่ะเนี่ยเดี๋ยวเนี่ยวันนี้เราจะต้องเลือกที่ทำที่บ่จะไม่ที่มาเปล่าไหมไม่ไหวนะถ้าเกี่ยวกับเพื่อนบ่เลยถ้าเราไม่บ่เลยการเงินทำไม่ไหนล่ะที่เราพูดจะเราจะนายไว้ทนายเราจะบ่เลยเราจะเราคุยช่างเขาจะเช็คเขาบ่เลยอันเดียอีเช่นอันเดียสุดท้ายบ่ไหมช็อกโกแลตเกี่ยวกับเชย อาจจะฟลอริดาดอกฟลอริดาดอกฟุ้งเลยบิสมิทบิสมิทเดนไม่ดีนะตัวเจ๊ยี่เป็นบิสมิทอย่างเงี้ยบิสมิทเจ๊ยี่อ่ะเชยเชยบิสมิทเจ๊ยี่ เนี่ยไปละไม่เอาไปละไปอยู่ไอ้ออฟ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 เลยโซน่าโมนาลามาเป็นสลบไฟอาวัยด้าอันนั้นปอดเลยสิอ่าอันนั้นที่ยังไม่ได้ด้าอันนั้นก็ไฟจีไม่ได้ด้าอ่าหัวชิวหลังไอ้นั่นได้เลยแต่ที่นั่นนี่ตัวนั้น อ๋อไฟจีอะไรแกไม่ยังเอาเท่าไหร่สิโอ้เบสิกเนี่ยเขาเอาเบสมาช่วยช่วยได้ปะตัวจริงเนี่ยแกมาเบสมาดูเต็มเลยจ้าเลยอ๋อตอนนี้ยังมาเราเจ้ามันยังมาเนี่ยไอ้เจี๊ยดีอะเจ้ามาดูนี่เสร็จแล้วดูนี่เสร็จแล้วเอามาไอ้เบสมาเรามันไม่ยังอย่างไรงานเพราะว่าไอ้เนี่ยยังมาไอ้เนี่ยไม่ทันมาสแตนดี้เจ๋งไงไอ้เจ๋งมันดีวะมันจะเป็นเรื่องอะไรที่เราได้จากพวกเขา
Sabi. Kau jenar, cincang kan ini dah. Kini ada apa? Kau ni mah kimberio, setan ni aku macam ni lah, layu lah. Taro Honda bike lop cepat ni, saya ini dia, terus mah bike kain jalan orang kau, jiu. Saya ini dia terus mah, saya masih dah review. Di kau jangan review lop cepat ni. Oh, di tu ini dia review apa lor? Review lop cepat ni, di kau. Nih ada apa yang beli bawa mai? Kau ni, piao ni, lain ni ada. Lain ni ada piao ni apa no? Tiu, hau deh ni. Tadi hau deh. Tuhai, tapi, kan ni? Taro, kembali ni yang ni apa? Kembali ni jalan tadi macam yang siapa mai? Di ni terusnya di bawa dia. ฉันเลยเป่าว่ะเดี๋ยวฉันเลยเป่าว่ะเลยโอ้ผมเอาช้างเขาจะไปเช่าไหมดิไปได้ถ้าใช่ไหมยินเนาะถ้าไม่ได้บอกมาเลยถ้าใช่ได้ไหมเนี่ยฝูงปีกอ่ะเนี่ยฝูงปีกแต่งานที่กองนี้เนี่ยพ่อจะเกยชาหรอดีนะชนะจะเกยชาใช่ไหมถ้าอะไรก็ถ้าไม่ได้บอกถ้าเท่าไหร่นั่นตัว ติ้งอะไรเหมือนกันนะ3 2 1 2 1 2 3ที่มันงอเนี่ยไปมาจะไปไหนนะไปแล้วอ่ะมาแล้วจะไปไหนมาแล้วจะไปไหนก็รอจีมามาแล้วก็เวลก็จะไม่รู้ไปเนี่ยเต็มนี้ยาวไว้เต็มนี้เออมาแล้วผมจะจีนได้เลยเยอะ ชูดีไม่ละเนี่ยชูดีไม่ละเนี่ยชูดีไม่ละเนี่ยเนี่ยชูดีไม่ละนั่งมาวะเลยเอ้ยใช่เนี่ยชูดีไม่ละนั่งมาวะเลยไม่ได้ตัวจะนอวิดีโอใหญ่ไปจังเลยเดี๋ยวจะละอ่ะไอ้เรื่องวิดีโอเลยเขาบ่าวีเขาไหนจะใหญ่ไปอ่ะดิตัวนี้ให้ตัวใหญ่แข็งจังเลยวิดีโอว่างาน มาเชื่อที่ไหนว่าอย่างไรวีทูวันกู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 วีทูว
hey, nan. Mereka Snapchat kat dia ni. Ni mana dia? Social media ni, bangun dah lepas show tu. Jangan isi, jangan YouTube ni, Facebook ni, mana ni kata ni tahu ni isi. Ada Morning Glory tu kau lah. Mana pun ni ha. Start di mana sih? Di mana? Di mana? Ada mewah YouTube di tapa ni. Ada bahan pih bau, nama apa be? Ada bahan pih. Sajam, sajam. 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 Sai nong dao si ta la wa.
ပါခဏတင်ဆောင်းပါလားခါလိုက်ပါဦးမေသူကလဲရပြီတဲ့ငါလည်းခင်းနေနေလို့ရှိနေတယ်။ဒါမျိုးလိုရာရှိရင်ပြောတော့အရသာလေးပါတယ်။ပေါ်နေတာရောငန်းနေရာလိုရင်ပြောထက်ထက်ထက်ပြီးရအောင်။ရှေ့ရီးရ။အော်ဒါကိုထက်ပြီးလိုက်။ဒီကနေ့ကိုယ်ထက်နဲ့ဒီရာတောက်မယ်။ဒါပါစနေပဲတော့မယ်။စကြည့်ကြည့်ပြီးလား။စကြည့်ကိုထက်ပြီးလိုက်တော့တယ်။ကောင်း။ဟိုဆူရှိတဲ့နေရာဒီမှာရှင်းလေးနဲ့ဟိုကဆက်ဆော့လို့ပါ其实他妈的。那个 reaction 你了吧 ？First bite。你啊，我妈没了，我弟弟。亚宇，啥子亚宇？老米面。我还没面啥子呢？呀，啊亚宇。哦，冇，我弟弟没有打。没面啥子？这边谁点了？你也打打，我白打一个。你也看到看到。讲了。你也来了。你也讲。啊，好的，这个讲了，谢谢。这个讲了，谢谢。对了，说安住了，对了，还没退了。讲了，这个讲了，不要了。我讲你嘞。这个讲了。你好，那到底要干啥？好玩肉，你看着。我靠，玩游戏，谢呗。独立的玩，独立的玩。人讲了，独立的玩啥呢？ကဲကျွန်တော်အချိန်လည်းမရှိတော့ဘူးဗျာညလည်းနောက်ကျသွားပြီဆိုတော့ကျွန်တော်တို့ဒီနေရာကနေပဲကျွန်တော်အိမ်ကိုပြန်လာတော့မယ်အာ sorry ပါနောက်နေ့ကျတော့ချင်းကျွန်တော် central bike တွေကျွန်တော်ပြောရဲမေးစီပဲသွားပါမယ်တရက်တော့သွားပါဗျာတေချာပေါ့ဆိုတော့ဒီနေ့ကတော့အိမ်ထဲပြန်လာတော့မယ်အာဆိုတော့ကျွန်တော်အိမ်ရတော့ဒီဆက်ပါအိမ်ရတော့ဒီဆက်ပါမယ်လေတော်လေတတငငယ်ပြန်လာပါကြီးဆိုတော့ကျွန်တော်ပြန်ရပါပြီကျွန်တော်ဒီနေ့ပြောထားသလိုမျိုးဖြစ်မလာတဲ့အတွက် sorry လို့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အတော်ဒီကိုရောက်တဲ့အချိန်ကနောက်ကျသွားပါတယ်ဆိုတော့ကျွန်တော်မှ Times Square သွားဖို့ Central Park သွားဖို့ပြီးတော့မြို့ရဲမေစီကိုသွားဖို့ကျွန်တော်အချိန်မရှိတော့ပါဘူးအချိန်မရှိရတဲ့အတွက်ကြောင့်ကျွန်တော်အရေးကြီးဆုံးဖြစ်တဲ့အတော်ရဲ့တငယ်ချင်းကကျွန်တော်အတွက်ခုနမြင်ခဲ့တဲ့တူပူးလေးချက်ထားတာဆိုတော့ကျွန်တော်တို့ကအဲ့ဟာကိုပဲဦးစားပေးပြီးသွားဆလိုက်ပါတယ်ဆိုတော့သွားဆရင်းနဲ့အဲ့ Andy ရဲ့အိမ်အစ်စ်ကိုကျွန်တော်တို့ room တော့လုပ်ခဲ့ပါတယ်ဆိုတော့စိတ်ဝင်စားစရာလည်းတော်တော်ကောင်းပါတယ်ဒီခုကကျွန်တော်လမ်းသွားရင်းနဲ့4ရဲ့အနှစ်သာရကိုကျွန်တော်အများကြီးခံစားခဲ့ရပါတယ်ဆိုတော့အဲ့အလေးတွေကိုကျွန်တော်ထည့်ပေးထားပါတယ်ဒီဗီဒီယိုထဲမှာနောက်ပြီးတော့ကျွန်တော်တို့မရောက်ဖွယ်နေရည်ဒီနေ့အများကြီးရောက်ခဲ့ပါတယ်အဓိကကျွန်တော်အခုဒီနေ့ညပြောချင်တဲ့အကြောင်းအရာတော့ကျွန်တော်ကို live မှာအမေးများတဲ့မေးခွန်းတစ်ခုရှိပါတယ်အဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်ရဲ့အဖြေကိုကျွန်တော်အသိအားမရဘူးဘောနော်အဲ့တော့ကျွန်တော်ပြန်ပြီးတော့ဖြေပေးတာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့အင်္ဂလိပ်စာမကောင်းမဲနဲ့နိုင်ငံခြားသွားလို့ရလားဘောနော်အင်္ဂလိပ်စာကောင်းအောင်ဘယ်လိုလုပ်ရမလဲကိုယ့်ကိုယ်ကို confidence ရှိအောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်လုပ်ခဲ့တဲ့နည်းလမ်းလေးတစ်ခုကျွန်တော်မျှဝေပေးခြင်းပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်အင်္ဂလိပ်စာအရင်တုန်းကကောင်းတယ်ဒါပေမဲ့ကျွန်တော်ကကျွန်တော်ကောင်းတယ်လို့ထင်တယ်ဒါပေမဲ့လူတယောက်နဲ့တွေ့ဥမာ foreigner တယောက်နဲ့တွေ့တာတို့ကျွန်တော် local မဟုတ်တဲ့လူတယောက်နဲ့တွေ့တဲ့အချိန်မှာကျွန်တော်ပြောဖို့အရန်ကြောက်တယ်ပြီးကျွန်မ confidence လုံးဝမရှိဘူးဆိုတော့အဲ့ဒါတွေကနံပါတ်1အဆင့်ကဘယ်မှာပျောက်သွားလဲဆိုတော့ကျွန်တော်တို့ private school strategy first မှာကျွန်တော်presentation နဲ့အများကြီးလုပ်ရပါတယ်အဲ့ဒါအင်္ဂလိပ်စာသင်တန်းမှာကျွန်တော်လုပ်ရတာပါဆိုတော့အဲ့ဒီမှာစပြီးအချက်မရှိတဲ့ဇလန်းကအဲ့ရစပါတယ်ဆိုတော့ presentation လုပ်ဖို့အခွင့်အရေးကြုံလာပြီဆိုတော့မကြောက်မရွံ့အင်္ဂလိပ်လိုလုပ်ရတယ်ဖြစ်မြန်မာလိုလုပ်ရတာလည်းဖြစ်လုပ်ကိုလုပ်ပါမလုပ်ဘူးဆိုရင်တော့မအခွင့်အရေးမရှိဘူးဆိုရင်တော့မကျွန်တော်လိုမျိုးကင်မရာလေးထောင်ပြီးစကားပြောကြည့်ပါဆိုတော့အခုကျွန်တော်လည်းဒါ presentation လုပ်နေရပါဗျာဆိုတော့အဲ့ဒီကနေစပြီးတော့အင်္ဂလိပ်စာကိုဥပမာမြန်မာလိုပြောကြည့်တယ်အဆင်ပြေနေပြီဆိုအင်္ဂလိပ်လိုပြောကြည့်ပါနော်ဆိုတော့ဒါကတော့ practice လုပ်တဲ့နည်းတစ်ခုပါနော်နောက်တစ်ခုကတော့ကျွန်တော်အကြီးအကျယ်ပြောင်းလဲသွားတဲ့ဟာရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် friends ဆိုရဲစစ်ကောင်းကိုကျွန်တော်ကြည့်တာဖြစ်ပါတယ်ဆိုတော့အဲ့ဒီကားကိုကျွန်တော်တကယ်ကျွန်တော် recommend လုပ်တာကြာပြီဒါပေမဲ့ကျွန်တော်မကြည့်ပြဘူးနော်ဘာလို့မကြည့်ပြလဲဆိုတော့ကြည့်ကြည့်တဲ့အချိန်မှာပထမဆုံး episode 1 2 3 4 5လောက်မှာဘယ်လိုပြောမလဲဟာတမဟုတ်တဲ့ဟာကြီးတွေကိုအရင်ရှည်နေတယ်ဗျာအဲ့လို overrated ဖြစ်သလိုလိုကြည့်ရတာဘလို့ဤတမ်းမသိဘူးပေါ့နော်အသားမကြောက်အဲ့နောက်ကရည်တန်ကြီးတွေကြောင့်ကျွန်တော်အသားမကြောက်ဘူးပေါ့နော်ဒါပေမဲ့အဲ့ဟာကိုကြော်သွားတဲ့အချိန်မှာfriends ကအရန်ကောင်းတယ်အရန်အောင်ကောင်းတယ်ပြောလို့ရှိရင်လူတယောက်ရဲ့ life ကိုပြောင်းလဲသွားနိုင်လောက်တဲ့အထိသူ့ရဲ့ message ကအရန်ပြင်းတယ်သူ့ရဲ့ဒီတည်ဆောက်ထားတဲ့ character တွေကအရန်ကောင်းတယ်ပြောလို့ရှိရင်ဒီဇလန်းနဲ့ကိုနှင်းဝင်သွားတဲ့ပုံစံအရန်မိုက်တယ်ပြီးတော့နောက်တစ်ခုကသူ့တုံးသွားတဲ့ grammar တွေကအရန်အဆင်မြင်ပါတယ်ဒ
ဒါတကယ်ကို native speaker တွေပြောတဲ့ပုံစံကိုပြောသွားတာပေါ့နော်ဆိုတော့ phrase ကောင်းကိုကြည့်လို့ရှင်အင်္ဂလိပ်စာအတူတက်တယ်နောက်တစ်ခုကဘဝမှာမြင်တဲ့အမြင်တွေအများကြီးပြောင်းလဲသွားလိမ့်မယ်ပြီးတော့နောက်တစ်ခုတငယ်ချင်းတွေတန်ဖိုးထားကြလာလိမ့်မယ်ဆိုတော့အဲ့သုံးခုတောင်မှရတယ်ဆိုလို့ရှင်တော့ဒီဟာကြည့်တဲ့နယ်တော့ကျွန်တော်ထင်ပါတယ်ဆိုတော့မကြည့်ရသေးတဲ့သူတွေဘယ်ကကြည့်လို့ရလဲဆိုတော့အခုလောလောဆယ် HBO Max မှာကြည့်လို့ရနေပါတယ်မြန်မာပြည်သူတွေအတွက် HBO Max ကဝယ်ဖို့ခက်ခဲနေတယ်ဆိုလို့ရှင်streamio တို့ပြီးတော့ channel မြန်မာတို့မှာတွားရှာကြည့်ပါရှိပါတယ်မြန်မာစာတန်းထုံးနဲ့ပဲကြည့်ရင်ကြည့်လိုက်ပါဘာမှမဖြစ်ဘူးဒါမှမဟုတ်လို့ရှင်လဲစာတန်းအင်္ဂလိပ်စာတန်းထုံးနဲ့ကြည့်အင်္ဂလိပ်စာတန်းထုံးနဲ့ကြည့်ရင်ပိုကောင်းပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီဟာလေးကိုကြည့်ပြီးသွားပြီဆိုလို့ရှင်ကျွန်တော်ဒီ episode မှာကျွန်တော်အဲ့အကြောင်းပြောလိုက်တယ်ဗျာကျွန်တော်အခု audience တွေကကြည့်တိုက်တဲ့သူပဲဖြစ်ဖြစ်နောက်ထပ် episode 10ခုမြောက်ဒါမှမဟုတ်15ခုမြောက်လောက်မှာကျွန်တော်အဲ့ဒီ fresh ထဲကတကယ် apartment ရှိပါတယ် new york မှာ manhattan ထဲမှာရှိပါတယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်သွားပြီးတော့ vlog ရိုက်ပြပါမယ်ဆိုတော့ပြောချင်တာကတော့ကျွန်တော် vlog ထဲမှာမြင်လိုက်ရတဲ့ဟာကြီးက friends မကြည့်ထားတဲ့သူတယောက်တော့ပြောရင် nothing ပေါ့နော်ကြည့်ထားတဲ့သူတယောက်တော့ကတော့တကယ်ခိုးဖြစ်မယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒါကြောင့်မို့အင်္ဂလိပ်စာလည်းကောင်းမယ်ဗျာနိုင်ငံခြားသွားဖို့လည်းအချိန်ရှင်ရှိတယ်ဘာညာဆိုလို့ရှင်အဲ့ဒီ sit ကောင်းကိုကြည့်ကိုကြည့်တင်တယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ကျွန်တော်ဒီ vlog လေးကတော့ဒီလောက်ပါပဲဘာလို့လဲဆိုကျွန်တော်အခု10နာရီထိုးနေပါပြီ10 9 7 minutes ရှိပါပြီကျွန်တော်မနေ့ပြန်ဆူရှိလောက်နောက်ဆုံးတစ်ရက်ကြမ်းပါသေးတယ်ဆိုတော့အဲ့ဟာကိုသွားဖို့အတွက်ကျွန်တော်ညအိတ်မှရပါတော့မယ်ဒီနေ့ညကျွန်တော်မအိတ်လို့ရှင်3ရက်စလိုက်မအိတ်လာဖြစ်သွားပါပြီ3ရက်စလိုက်မအိတ်ဘူးဆိုတာညဘက်မအိတ်တာကိုပြောတာပါကျွန်တော်နေခင်းပိုင်းနေအိတ်ပါတယ်ဆိုတော့ဒီနေ့ကတော့ကျွန်တော်ဒီဟာကိုပြန်ပြောင်းမှရပါတော့မယ်ဘာလို့လဲဆိုတော့ကျွန်တော်တနင်္လာနေ့ကြောင်းတက်မှာပါဆိုတော့ကျွန်တော်ဒီနေ့ content လေးကတော့ထင်ထားသလိုမဖြစ်သွားတဲ့အတွက် sorry လို့ပြောချင်ပါတယ်မနေ့ပြန်ကျွန်တော်အလုပ်ပြီးရတဲ့အားပါတယ်ဆိုတော့မနေ့ပြန်လည်းတနေ့ရရကိုသွားရင်သွားပါအောင်မယ်ပြောလို့ရှင် library ဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်ကျွန်တော်စိတ်ကူးပေါက်တဲ့ဟာတစ်ခုခုပေါ့နော်ဥပမာ McDonald's စားတာဖြစ်ဖြစ်အစားအသောက်နဲ့ပတ်သက်တာတစ်ခုဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လည်းကျွန်တော်ဝယ်ထားတဲ့စင်လေးရှိပါတယ်ကျွန်တော်နှစ်ချက်နဲ့ဝယ်ထားတဲ့နှစ်ချက်နဲ့ရထားတဲ့စင်ပေါ့နော်ကျွန်တော်ဦးလေးဝယ်ပေးတာနှစ်ချက်ပဲပေးရတယ်ဆိုအဲ့စင်လေးကိုကျွန်တော်စင်ပြီးတော့သူ့ရဲ့ build quality review လုပ်ရတာပဲဖြစ်ဖြစ်အဲ့လို content မျိုးကိုကျွန်တော်လာဖို့ရှိပါတယ်ဆိုတော့ဒီနေ့ episode လေးကတော့ဒါတော့ပါပဲကျွန်တော်ဒီနေ့အဲ့ကိုအဲ့ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလေးနည်းနည်းတူသွားပါတယ်ဆိုတော့ကျွန်တော်အကြံပေးချင်တာကတော့ French sitcom ကိုကြည့်ပြအောင်ကြည့်ပါအရန်ကောင်းပါတယ်အရန်လည်းကြည့်တင်ပါတယ်live lesson တွေက English skill တွေကိုအများကြီးတိုးတက်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော် daily vlog တွေကိုနေ့တိုင်းတင်နေပါတယ်ဆိုတော့ကျွန်တော်ရဲ့ episode တိုင်း episode တိုင်းမှာကျွန်တော်ဘဝမှာတကယ် reality မှာဖြစ်သွားတဲ့အရာတွေကိုမြင်တွေ့ရမှာဖြစ်ပါတယ်ဆိုတော့တချို့ရက်တွေကလည်းပြင်းဖို့ကောင်းကောင်းကောင်းနိုင်ပါတယ်တချို့ရက်တွေကလည်းအရန်ကြည့်လို့ကောင်းကောင်းကောင်းနိုင်ပါတယ်ဆိုတော့ဒါပဲမနေ့ညပြန်ပြပါမယ်